မင်္ဂလာပါရှင်မိုးလေဝသနဲ့ဇလဝေဒညွှန်ကြားမှုဦးစီးဌာနကနေစောလ17ရက်နေ့ဒီကနေ့နဲ့9နာရီအချိန်ထုတ်ပြန်လိုက်တဲ့သတင်းကိုကြီးညာပါမယ်ရှင်။ကပ်လီပင်လယ်ပြင်နဲ့မင်္ဂလာပင်လယ်အော်တို့တွင်မုတ်တုံလီအားအတင်းတင်းရှိနေပါမယ်။ဒီကနေ့ညနေထိခမ်းမန်းကြကားတော့စကိုင်းတိုင်းဒေသကြီးအောက်ပိုင်းနဲ့မကွေးတိုင်းဒေသကြီးတို့တွင်နေရာကျကျစကိုင်းတိုင်းဒေသကြီးအထက်ပိုင်းမန္တလေးတိုင်း
Jandang di daji ne pinerure, nea anembia moti choyabi, Sakanang di daji tapai, Eawi dang di daji. Kitchen binene rakai binerure, nea quay mochi nai mare. Shoyano be pipare. Yama belebinue, lying the indian shibame. Lime yama, yama gown and the shawne gunno belebinure, chalpi ma shipig and shi nai mare. Now near to a commentagaro, Sakanang di daji tapai. Kitchen bine, shabine, miabine, a shibai nure, mobula nai mare. နေပြည်တော်နဲ့ဤတဝိုက်အတွက်ဒီကနေ့ညနေတီခမန့်ချက်ကတော့နေရာကွက်ကြားမိုးတိချုံရပါမယ်ရွှေရံရုံပြည့်ဖြစ်ပါတယ်။ရန်ကုန်မြို့နဲ့ဤတဝိုက်အတွက်ဒီကနေ့ညနေတီခမန့်ချက်ကတော့မိုးတိချိန်တစ်ချိန်ထစ်ချုံရပါမယ်ရွှေရံရုံပြည့်ဖြစ်ပါတယ်။မန္တလေးမြို့နဲ့ဤတဝိုက်အတွက်ဒီကနေ့ညနေတီခမန့်ချက်ကတော့နေရာကွက်ကြားမိုးတိချုံရနိုင်ပါတယ်ရွှေရံရုံ60ဖြစ်ပါတယ်ရှင်။